กองสังมูอัตเตปัญญาชินชินเลยว่ากองสังมูอัตเตปัญญาบาเลยสรเอาจนเอาจน2019มาမြန်မာနိုင်ငံအကြီးအကျယ်အခမ်းအနားဆုံးပွဲတစ်ခုဖြစ်တဲ့လူပေါင်း 3,200 ကျော်တက်ခဲ့တဲ့ပွဲတစ်ခုဖြစ်ပါတယ်လာရောဟောပြောသူကတော့ One and One Leadership Guru လို့သတ်မှတ်ထားခြင်းခံရတဲ့ဒေါက်တာ John C. Maxwell ဖြစ်ပါတယ်သူကကျွန်တော်ပြောခဲ့တာကဘာလဲဆိုတော့ကောင်းဆောင်မှုနဲ့ပတ်သက်လို့ရှိရင်ねကောင်းဆောင်မှုဆိုတာပြေခိုင်းတယ်လွှမ်းမိုးမှုပဲ Leadership is influence Nothing more nothing lessဟုတ်ပါလွှမ်းမိုးမှုပါအဲ့တော့လွှမ်းမိုးခြင်းလဲဆိုရင်လုံးဝမှာနှစ်ခုရှိရဗျပထမတစ်ခုကဘာလဲဆိုတော့အာနာဖြစ်ပါတယ်အာနာရှိလို့ရှိရင်လွှမ်းမိုးနိုင်ပါလိမ့်မယ်ဒုတိယတစ်ခုကဩဇာဖြစ်ပါတယ်အဲ့တော့ဩဇာအာနာဆိုတော့ဒီဗီဒီယိုကြည့်နေမိတ်ဆွေအကုန်လုံးသိပါလိမ့်မယ်အဲ့တော့ဒီနှစ်ခုထဲကတစ်ခုရှိပြီဆိုရင်လူတွေလွှမ်းမိုးနိုင်လိမ့်မယ်နှစ်ခုလုံးရှိရင်လည်းလွှမ်းမိုးနိုင်လိမ့်မယ်အဲ့တော့ဒီနေရာမှာကျွန်တော်အာနာကတော့ထားပါတော့အခွင့်အာနာတစ်ခုခုမှာရာလို့ရှိရတော့လကောင်းမစစ်တက်မှာသူလက်နက်ရှိလို့တော့လကောင်းတခုခုပေါ့ဒါဆိုရင်အခွင့်အာဏာနဲ့ပတ်သက်ပြီးတော့ဒုတိယတစ်ခုကဩဇာဩဇာကကျတော့ဗာလဲဆိုတော့အခွင့်အာဏာတော့ရှင်းရှင်းလေးရရလို့ရှိရှိရင်တော့မဟုတ်ဒါမှမဟုတ်လို့ရှင်လက်နက်ရှိအာဏာရှိလေအဲ့တော့ကျွန်တော်ကတော့ဒီနေရာကြီးကိုကျွန်တော်တအားကြီးသဘောကျမှုမရှိဘူးဘာလို့လဲဆိုတော့အပေါ်တက်ဖို့ရလမ်းကြောင်းနေတယ်ဒုတိယတစ်ခုဖြစ်တဲ့ဩဇာကကျတော့အဆင့်5ဆင့်ရှိဩဇာမှာကျတော့ပထမအဆင့်ကိုကျွန်တော် level 1လို့သတ်မှတ်လိုက်အောင်ပထမအဆင့်ကကျတော့ဗာလဲဆိုတော့ခုနကတော့ဒီအာနာရှိရဲ့လူတွေပေါ့လေအာနာရှိရဲ့လူတွေကပထမအဆင့်ထဲမှာလဲပါတယ်အဲ့တော့ခေါင်းဆောင်မှုနဲ့ပတ်သက်ရင်အဆင့်50ဆင့်ထဲမှာပထမအဆင့်ဒီအာနာရှိရဲ့လူတွေအဲ့တော့လူတွေသူတို့ကိုချစ်လို့ကြိုက်လို့နောက်ကနေလိုက်တာမဟုတ်ဘူးသူတို့မှာအာနာရှိနေလို့သူတို့မှာယာရုတစ်ခုရှိနေလို့ဒုတိယအဆင့်ကကြတော့ဘာလဲခေါ်လဲဆိုတော့ဒုတိယအဆင့်ကကြတော့ chicken လူတွေရဲ့ chicken မှုကိုရတဲ့ခေါင်းဆောင်လူတွေရဲ့ chicken မှုကိုရအောင်လူတွေကို give ဆိုင်လိုက်မယ်လူတွေကို carry လုပ်ရလိမ့်မယ်လူတွေကိုတံပိုးထားရလိမ့်မယ်ဒါဆိုရင်လူတွေရဲ့ chicken မှုကိုရလိမ့်မယ်လူတွေပြောတော့နားထောင်ပေးရလိမ့်မယ်အဆရှိတဲ့ပြင်အဲ့တော့ဒါဒီဒုတိယ leader ဖြစ်ပါလေလူတွေရဲ့ချစ်ခင်မှုကိုရတဲ့ခေါင်းဆောင်တတိယ leader ပေါ့တတိယအဆင့်အကြတော့ဘာလို့ခေါ်လဲဆိုတော့ရလက်ကောင်းနေယူဆောင်ပေးတဲ့ခေါင်းဆောင်အောင်နေဟုတ်ပါတယ်အဲ့လူကဘာလဲဆိုတော့အဲ့ company အဲ့ဒီအဖွဲ့အစည်းအဲ့ဒီမိသားစုကသူဒီအမြဲတမ်းတက်တက်ချွတ်ချွတ်နဲ့အမြဲတမ်းသူအလုပ်ငန်းတွေပြီးအောင်လုပ်ရင်းနဲ့သူဒီရလက်ကောင်းတွေကိုယူဆောင်ပေးနေတဲ့လူတယောက်ဖြစ်ပြီဆိုရင်သူဒီ level 3ခေါင်းဆောင်ဖြစ်လာပါလိမ့်မယ်နောက် level 4ခေါင်းဆောင်အကြတော့ဘာလဲဆိုတော့ရလက်ကောင်းနေတော့ကိုကိုရန်တော့ယူဆောင်လာနိုင်ပြီတစ်ချိန်တည်းမှာပဲတခြားသူတွေမိမိရဲ့ team မှာရှိတဲ့တခြားသူတွေဆွဲခေါ်ပြီးတော့မှအတူတကွအောင်မြင်အောင်လှုပ်ချင်းကို level 4လို့ခေါ်ပါတယ်ခေါင်းဆောင်ကောင်းနေမွေးထုတ်ပေးတဲ့ခေါင်းဆောင်လို့ကျွန်တော်တို့သတ်မှတ်ထားပါတယ်နောက်ဆုံးဆင်းရတော့ level 5လို့ခေါ်ပါတယ်နံပါတ်5ကအထွတ်ထိပ်ကိုရောက်နေတဲ့ခေါင်းဆောင်ဖြစ်ပါတယ်အဲ့တော့အထွတ်ထိပ်ကိုရောက်နေတဲ့ခေါင်းဆောင်ဆိုဥပမာဆိုလို့ကျွန်တော်မြန်မာနိုင်ငံမှာဆိုရင်တောင်အောင်ဆန်းစုကြည်ပိုကျော်အောင်ဆန်းဒီကောင်းဆောင်တွေဒီအထုတ်ထိတ်ကိုရောက်ခဲ့တဲ့ကောင်းဆောင်တွေဖြစ်တဲ့သူတို့နောက်ကိုလိုက်တဲ့လူတွေဒီသူတို့ချစ်လို့သူတို့အရင်လေးစားလုံးလုံးလိုက်တဲ့လူတွေဖြစ်ပါတယ်ဒီနေရာကိုရောက်ဖို့ရအတွက်ကတော့အရင်အဆုံး level 4ကိုရောက်မှရပါလိမ့်မယ် level 4မှာအနည်းဆုံး5နှစ်သို့မဟုတ်10နှစ်လောက်တပြေးညီထိန်းထားနိုင်တဲ့သို့မဟုတ်အပေါ်တက်နိုင်တဲ့ဆိုမှပဲ level 5ကိုရောက်ပါလိမ့်မယ်အဲ့တော့ကျွန်တော်ရဲ့ဒီ leadership video လေးဒီအကျိုးရှိမယ်လို့ယုံကြည်ပါတယ်အရင်အဆုံးလုံးအောင်မှာပါလဲဆိုတော့သူများကိုဥဆောင်ခြင်းနဲ့ဆိုရင်ကိုကိုကိုအရင်ဥဆောင်မှရပါလိမ့်မယ်ပြီးပြီဆိုရင် role model ရှာရင်းနဲ့နောက်လိုက်ကောင်းဖြစ်အောင်လုပ်ပါပြီးပြီဆိုရင်ခေါင်းဆောင်တယောက်ဖြစ်လာပါလိမ့်မယ်ခေါင်းဆောင်တယောက်ဖြစ်ဖို့ဒီဘာကြောင့်အရေးကြီးလဲဆိုရင် everything ဟုတ်ပါတယ် everything rises and falls on leadership ဖြစ်ပါတယ်အကျိုးရှိမလို့ယုံကြည်ပါနဲ့အောင်မြင်ပျော်ရွှင်တဲ့နေ့ရက်လေးတွေပိုင်ဆိုင်နိုင်ပါစေလို့ဆုမွန်တောင်းရင်အမြဲတမ်းပြုံးထားပါ